အားလုံးပဲမင်္ဂလာပါရှင်စောစောညီမ channel မှာကြိုဆိုပါတယ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့တိုက်မှာတတိပေးခြင်းအကြောင်းပဲဖြစ်ပါတယ်တိုက်ဆက်များစုဟာတိုက်မှာပေးတဲ့ဂတိသစ္စာကိုဖောက်ဖျက်မိပြီဆိုရင်တက်တန်းပြေကန်နေလင်ချက်ချင်းလက်ငယ်အကျိုးပေးတာရှိတယ်လို့အချို့တိုက်ကြီးများမှာမိမိမှားခဲ့တဲ့အမှားကိုတက်တန်းနီးလာလင်တောင်းပန်ပြီးတိုက်ရဲ့ညှို့ညင်တာမခံရအောင်အပြစ်ဒဏ်မခံရအောင်ကြိုတင်ပြင်ဆင်နိုင်အောင်တတိပေးတတ်ကြပါတယ်အိမ်နောက်ရေးခွင့်မပြုထားတဲ့သူများအိမ်နောက်ပြုမိတော့တတိပေးခြင်းမှာအိမ်မက်ထဲရေပြင်ကျဲတဲ့ရေကူးနေရခြင်းဘလူးစီတကဲ့သို့ခန္ဓာကိုယ်တစ်ခုလုံးလှုပ်မရအတန်ထွက်၍မရခြင်းလက်တွေဘဝတွင်လည်းကျန်းမာရေးဖောက်ပြန်ခြင်းဇီဝရေးကြဆင်းခြင်းအိမ်နောက်ကွဲမမြဲခြင်းဘာလို့လို့ရှုံးပေါ်ခြင်းနေ့စဉ်စိတ်တော်ကပူပန်ရခြင်းအနှောက်အယှက်များခြင်းအရာရာစိတ်မပါပဲဒေါသထွက်နေခြင်းစသည့်အဖြစ်များနဲ့ကြုံတွေ့ရတတ်ပြီးတတိပေးတတ်ပါတယ်။တက်တန်းပြေကန်ဤသောတတိပေးခြင်းမှာကျန်းမာရေးဖောက်ပြန်ခြင်းခေါင်းတစ်ချမ်းခနာကိုယ်တစ်ချမ်းနဲ့ကိုက်ခင်နာခြင်းအိမ်မက်ဆိုးများခဏခဏမတ်၍ကောင်းစွာအိပ်ဆက်မရခြင်းစိတ်ကအလိုလိုစိုးရင်ပူပန်ကြောက်ရွံ့နေတတ်ခြင်းမောပန်းနေခြင်းအပြုတ်မှုပြောဆိုနေထိုင်ကအစအရင်လိုပေါ့ပါမနေပဲစိတ်လေးကိုယ်လေးရှုပ်ထွေးနေတတ်ခြင်းကလေးများတက်တန်းပြေကန်နီးလင်ကျမ်းမာရေးဖောက်ပြန်လာတတ်ခြင်းဆေးရုံဆေးကန်းပြတော့လေအချို့မှာဆေးရုံဆေးကန်းတွင်တက်တာသလိုနှင့်အိမ်ရောက်တဲ့အခါအရင်တိုင်းပဲဖြစ်နေတတ်ခြင်းကလေးငယ်မှာလည်းအပြုတ်မှုပြောဆိုကအစလူကြီးတဖွဲဖြစ်နေတတ်ခြင်းတချို့ဝေဒနာပြင်းထန်စွာကျမ်းမာရေးဖောက်နေတော့လေဆေးရုံဆေးကန်းရောက်တဲ့အခါအကောင်ဘာယောဂမှထွေထူးထူးမတွေ့ရပဲဖြစ်နေတတ်ပါတယ်ကလေးငယ်မှာကိုကိုစိုးရင်ကြောက်ရွံ့နေတတ်ခြင်းအဖေမေတို့ကိုလည်းတားကိုချစ်လားသမီးကိုချစ်လားဆိုပြီးခဏခဏမေး၍နေတတ်တယ်ဒီလိုအဖြစ်မျိုးတွေဟာတိုက်ကြီးတွေရဲ့ကြိုတင်တတိပေးတတ်တဲ့အချက်တွေကအနည်းငယ်ဖြစ်ပါတယ်ဒါမျိုးကြုံရပြီးဆိုရင်ဘဲတိုက်ကလည်းဘာတွေခွင့်ပြုထားလဲဘာတွေတားမြစ်ထားလဲတက်တန်ဘယ်လောက်ရှိလဲဆိုတာတက်တိနားလဲတဲ့ဆရာသားတွေနဲ့တေချာတိုင်ပင်ဆွေးနွေးပြီးတော့လောက်ကင်တင်ပါတယ်နောက်ဆက်သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပါစေဘုဒ္ဓရာရကြများကိုအဆက်မပြတ်တစ်ဆက်မှာဖြစ်တဲ့အတွက် channel ကို subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါရစေ notification လည်းနှိပ်ပေးဖို့တောင်းဆိုပါရစေကျေးဇူးတင်ပါတယ်ရှင်